ရုရှားကျူကျော်စစ်ရဲ့အရှင်အဟုန်ကိုခံခဲ့ရပြီးဖြစ်လို့ထိုးစစ်ပြန်ဆဖို့ယူကရိန်းသမ္မတဇီလန်စကီကကြေညာလိုက်ပါတယ်။သမ္မတဇီလန်စကီကမိမိတို့ယူကရိန်းနိုင်ငံသားတွေဟာရုရှားကျူကျော်မှုရဲ့အရှင်အဟုန်ကိုခံခဲ့ရပြီးဖြစ်လို့ထိုးစစ်ပြန်ဆင်နွှဲဖို့တိုက်တွန်းလိုက်ပါတယ်။စနေနေ့ညကကီဖ်မြို့ကနေပြောကြားတဲ့မိန့်ခွန်မှာမိမိတို့အနေနဲ့ပြန်တိုက်ဖို့အချိန်ကြပြီလို့ဇီလန်စကီကပြောပါတယ်။ခင်ဗျားတို့ထွက်ပြီးဒီရုပ်တမာတွေကိုကျွန်တော်တို့ရဲ့မြို့တွေကနေမောင်းထုတ်ကြဖို့လိုပါတယ်လို့သူကပြောပါတယ်။ယူကရိန်းကိုတိုက်လေရင်ထပ်မံပံပိုးကူညီပေးရေးကိုလည်းဇီလန်စကီကအမေရိကန်လွှတ်တော်အမတ်တွေကိုတိုက်တွန်းတောင်းဆိုပြီးနောက်ယူကရိန်းနိုင်ငံသားတွေကိုအခုလိုပြောခဲ့တာဖြစ်ပါတယ်။ပိုလန်ဆွေရကယူကရိန်းကို MIG တိုက်လေရင်ပေးပို့မယ့်အစီအစဉ်ကိုအမေရိကန်တာဝန်ရှိသူတွေကပိုလန်နိုင်ငံရေးခေါင်းဆောင်တွေနဲ့ဆွေးနွေးနေပါတယ်။ပိုလန်ဟာဆိုဗီယက်ခေတ်တိုက်လေရင်အသုံးပြုမှုတဖြည်းဖြည်းရပ်တန့်မှုလှုပ်ဆောင်နေပြီးနောက်တိုင်းထုတ်တိုက်လေရင်တွေကိုမောင်းနှင်ဖို့လေ့ကျင့်ထားတဲ့လေရင်မှုတွေမရှိတဲ့ယူကရိန်းကိုတိုက်လေရင်တွေပေးဖို့ရေမပေးဖို့ရေအရာရှိတွေကချိန်ညှိနေတယ်လို့ယုံကြည်ရပါတယ်။အဲ့ဒီတိုက်လေရင်တွေကိုအမေရိကန်ကကမကထပြုပေးတဲ့တိုက်လေရင်တစ်တည်းနဲ့အစားထိုးနိုင်တယ်လို့သတင်းချုပ်ကဖော်ပြပါတယ်။ယူကရိန်းကိုရုရှားရဲ့တိုက်ခိုက်မှု17ရက်မြောက်ကိုဝင်ရောက်လာချိန်မှာစစ်စင်ရေးဟာစီစဉ်ထားတဲ့အတိုင်းဆက်လက်လှုပ်ဆောင်နိုင်တယ်လို့ရုရှားသမ္မတဗလာဒီမာပူတင်ကပြောပေမဲ့ကျူးကျော်မှုဟာတချို့နေရာတွေမှာရပ်တန့်နေတယ်လို့ကျွမ်းကျင်သူချုပ်ကပြောပါတယ်။ရုရှားစစ်တပ်ဟာအဲ့ဒီတိုက်ခိုက်မှုမတိုင်ခင်လူမျိုးရေးကွဲပြားစေဖို့လှုပ်ဆောင်ခဲ့ကြောင်းသတင်းချို့ကပြောပြပါတယ်။လက်ရှိရုရှားယူကရိန်းစစ်ရေးအခြေအနေအရကီဗ်မြို့ကိုဦးတည်နေတဲ့ရုရှားရဲ့မိုင်40လောက်ရှိတဲ့စစ်ရင်တန်းကြီးဟာယူကရိန်းမြို့တော်ကီဗ်နဲ့ဆယ်မိုင်ဝန်းကျင်လောက်သာကွာဝေးတော့ပါတယ်။အဲ့ဒီအချိန်မှာအသေးအတန်ယူကရိန်းဘက်ကခုခံနေရတာဖြစ်ပါတယ်။ဒါအပြင်ခိုင်မာတဲ့သတင်းရင်းမြစ်တွေအရယူကရိန်းသမ္မတပိုလန်စကီဟာကီဗ်မြို့တဲမှာမရှိတော့ပဲပိုလန်နိုင်ငံမှာရှိတဲ့အမေရိကန်တန်ယုံမှာတွားရောက်ခိုလုံနိုင်ပြီးအဲဒီကနေညွန်ကြားချက်တွေထုတ်နေတယ်လို့လဲဆိုပါတယ်ဒီသတင်းကတော့အတည်ပြုလို့မရပါဘူးဆက်လက်ဆောင်ကြည့်ရမှာဖြစ်ပါတယ်